ရှိပါမိတ်ဆွေတို့ကျွန်တော်ကအရိယာနဲ့အော့ချက်ကိုပြောင်းတော့သင်ကြားပေးခဲ့ဒီတင်ကားမှာကျွန်တော်မိတ်ဆွေကို interface တွေအကြောင်းသင်ပေးမယ် interface တွေကမိတ်ဆွေနားလည်ရဒါတအားလွယ်တယ်အသုံးပြရတယ်တအားလွယ်ဒါပေမဲ့အများစုတော့ developer တွေပေါ့ကျွန်တော်ပြည်တွင်းက developer interface သုံးတာညံ့တယ်ညံ့တယ်လို့ဖြစ်နေနော်ညံ့တယ်ပေါ့ okay အဲ့ဒါဒီမှာကျွန်တော် interface ကိုလေတကယ်လုပ်ငန်းစဉ်မှာတော့ကျွန်တော်တုံးပြတဲ့ခါကျရင်ကျွန်တော်ရှင်းလာပဲပြောမယ်နောက်တင်ကားမှာနည်းနည်းရှုပ်လိုက်မယ်နော်အဲ့တော့ဆိုကြပါစို့ကျွန်တော်လုပ်ငန်းစဉ်တချို့ရှိရဒီမှာလာပြီးတော့developer အများကြီးရှိရောဒါ main project manager ပေါ့နော် project manager ရှိမြဲဒီမှာကျတော့ကျွန်တော် developer တစ်ယောက်ရှိမြဲဒီမှာလည်း developer တစ်ယောက်ရှိမြဲပြီးရင်ဒီမှာလည်း developer တစ်ယောက်ရှိမြဲအားလုံးသုံးအောင်ထားလိုက်မယ်နော်အဲ့ developer တွေ project manager ကသူလုပ်ငန်းစဉ်တစ်ခုပြောလိုက်တယ် game screen တစ်ခု game တစ်ခုတည်ဆောက်မယ်လို့ပြောလိုက်တယ်အဲ့တော့ game တစ်ခုတည်ဆောက်မယ်ဆိုတော့ဒီ developer okay ရပြီဆိုပြီးတော့သူက game name ကိုကျွန်တော်ဟိုက game ရဲ့ sim တစ်ခုစတင်တည်ဆောက်တော့ပေါ့ sim ကိုသူက WORLDWAR ဆိုပြီးတော့ပေးလိုက်တယ်နော်ကဘာတစ်ခုလိုပေးလိုက်တာပေါ့ဒီကောင်ကတော့ကျွန်တော်က sim တစ်ခုတည်ဆောက်ရတူကကြတော့ကျွန်တော်တို့ battlefield လို့ပေးလိုက်တယ်ပေါ့နော်ဒီတရားကကျွန်တော် sim တစ်ခုတည်ဆောက်တယ်တူကလည်းသူ့ရဲ့ game မှာဒီ game မှာပဲနာမည်ကိုကျတော့ကျွန်တော်က fated ground လို့ပြောလိုက်တယ်ပေါ့နော်အဲ့တော့ fated ground ရယ် battlefield ရယ် game war ရယ်နော် game war ဆိုပြီးတော့သုံးမျိုးဖြစ်နေတယ်တကယ်တော့ကျွန်တော်ဒီအဲ့တခင်းကအားလုံးကဒီသုံးအောင်လုံးဆွဲတဲ့ game ရယ်တစ်ခုတည်းပဲအတူတူပဲအဲ့မှာမှကျွန်တော်ကမတူညီတဲ့နာမည်ကိုကျွဲရတော့ကြတော့ဒီဟိုးသားပါလဲဒီ project manager စိတ်တက်ကြအောင်မယ်ဒါကတော့ကျွန်တော်နာမည်ကိုကျွဲရလေးကိုပြောနောက်ပိုင်းကျရင်ကျွန်တော်လုပ်ငန်းတွေမှာကျွဲတယ်ပေးရှင်ကျရင်ဘာလုပ်မယ်ဘယ်မှတ်တက်မှာဘာလုပ်မယ်ဆိုတော့လုပ်ငန်းတွေလည်းကျွန်တော်သတ်မှတ်ပေးထားရတယ်အဲ့တက်မှတ်ပေးရတဲ့လုပ်ငန်းတွေက तू က1မျိုးလုပ်တယ် तू က1မျိုးလုပ်တယ် तू က1မျိုးလုပ်တယ်ဆိုဒီ code တွေအားလုံးပြန်ပေါင်းပြီးတော့ game တစ်ခုဖြစ်လာအောင်တိစောက်တဲ့ခါကျရင်ကျွန်တော်တို့ပြင်လို့ပြီးတော့မှမဟုတ်တော့ဘူးအဲ့တော့ကျွန်တော်ဘာလုပ်ရလဲဆိုတော့ interface တိစောက်ရတယ်အဲ့ interface တိစောက်တာဒီ project manager interface တစ်ခုတိစောက်လိုက်တယ်၎င်း interface ကိုကျွန်တော်တို့မဖြစ်မနေဒီဘာပဲ game တိစောက်မယ်ဆိုဒီဒီ project manager ကပေါ့နော် game တိစောက်တော့မယ်ဆို developer တွေပြောတယ် okay game တိစောက်မယ် game ရဲ့ rule ကဒီမှာဆိုပြီးတော့ game ရဲ့ rule ဖြစ် interface တစ်ခုကိုပေးလိုက်တယ်အဲ interface ကိုကျွန်တော် implement မဖြစ်မနေလုပ်ရတယ်လုပ်ပြီးတော့အလုပ်လုပ်ရတယ်အဲဒီမှာကျတော့ကျွန်တော် name တူကုန်ပြီလုပ်ငန်းတွေနေတာအားလုံးတူကုန်ပြီအမှပေါ့ game တိစောက်မယ်ဆို game ရဲ့ scene ကိုအရင်တိစောက်တယ်ပြီးရင်တစ်ပင်တွေထည့်တယ်ပြီးရင်တံခါးတွေခင်းတယ်အဆောက်အဦတွေတိစောက်တယ်ပြီးရင် character ကို moving လုပ်ဖို့အတွက်ဖြစ်ဖန်တီးရဲကင်မရာကိုဖေးနေရာမှာချမယ်စသဖြင့်ကျွန်တော်အစစ်စစ်တော့လုပ်ငန်းတွေအားလုံးဒီထဲမှာ rule ဖြစ်တက်မှတ်ပြီးတာစင်တီဆောင်မယ်ပြီးတရားခင်းမယ်တစ်ပင်တွေထည့်မယ်အဆောက်အဦတွေတိဆောင်မယ်ခြံစည်းဟုတ်ကမယ်စသဖြင့်ပေါ့ကျွန်တော်လက်နက်တွေကျွန်တော်ထုတ်လုပ်မယ်ပြီးရင်ကျွန်တော်တို့က game account ပေါ့ action ဖန်တီးမယ်ပြီးရင်ကျွန်တော်ကိုလိုက်တာတွေ collection detection တော့ကိုလိုက်တာတွေဖန်တီးမယ်စသဖြင့်အများကြီးပေါ့ဒီလုပ်ငန်းတွေအားလုံးကျွန်တော်ကကျွန်တော်ဒီ project manager စီစဉ်ပြီးတော့ interface တစ်ခုရထည့်တာပြီးရင်အဲ့ဒီရဲ့ programmer တွေအားလုံးအဲ့ဒီ interface ကို implement လုပ်ပြီးအလုပ်လုပ်ရမယ်ဆိုတော့အဲ့ဒီစီမင်းနေတိုင်းပဲထွက်လာတော့သူကသူ့စိတ်ချတယ်ရှောက်ရှောက်ပြီးရေးလို့မရတော့ဘူးတစ်ခုတိစောက်တဲ့သဘောနဲ့စင်းနေပေါ့အဲ့တော့လက်တွေ့ကျွန်တော်သွားလေ့လာကြည့်အောင်ကိုယ့်ရဲ့သဘောတရားမှာဘယ်လိုရှိလဲလို့ number 1 interface တိစောက်မယ်ဆိုရင် number 1မပြောခင်ကျွန်တော်လည်းသိမအောင်ခုတော့အဲတောင်မှာယုံနေမှယုံနေမယ်အဲ့တော့သင်ကန်းတာလောက်ခုဆိုကျွန်တော် PowerPoint လေးနဲ့ရှင်းပြနေတာလေ beginner အနေနဲ့စပြီး interview တွေ့ဘူးတဲ့အချိန်မလန့်အောင်ရယ်အုံတော့မချောက်တော့အောင်ပုံလေးနဲ့ကျွန်တော် theory သဘောတရားလေးပြောပြပြီးမှလက်တွေ့ကုန်လာရင်အဲဒါဆို style ပုံမိရယ်လေခုကြတော့ကျွန်တော်မအားတဲ့အတွက်ကြောင့်အဲ့လိုမလုပ်နိုင်အောင်လေနော်နံပါတ်1ကကျွန်တော် interface တည်ဆောက်မယ်ဆိုရင် class တည်ဆောက်တော့ရလို့ပဲ class တည်ဆောက်မယ်ဆို class keyword ပေးပြီးရင်ကျွန်တော် main လို့ပေးလိုက်ရခေါ်မလား class name ကိုပေးပေါ့အဲ့ဒီဘောပဲကျွန်တော်တို့က interface တည်ဆောက်တဲ့ခါကြရင်လည်းရှိရနေ int ရ fvc interface with keyword ကိုသုံးမယ်တော့ဒီမှာကျွန်တော် interface name ကိုကြိုက်တာပြောလို့ရတယ်။အဲဒါဆိုရင်ကျွန်တော်က game rules လို့နာမည်ပေးလိုက်မယ် interface ကိုနော်။အဲ class လို့ပဲကျန်တာအားလုံးအတူတူပဲ curly bracket အဖွင့်ပိတ်နေပဲ။ဟုတ်ပြီနော်။အခုကျွန်တော် inter ဘာလုပ်လိုက်တာလဲ interface တစ်ခုတည်ဆောက်လိုက်တာ။ interface name က game rules တဲ့နော်။အဲ game rules ထဲမှာကျွန်တော် interface ထဲမှာပါရတဲ့ method တွေအားလုံးကလုံးဝ boring မပါတဲ့ method တွေဖြစ်ရမယ်။ဥပမာကျွန်တော် public function ဆိုပြီးတော့ fuc diy function ဆိုပြီးတော့ create game scene ပေါ့ game scene scene အော်လုံးဝဘော်ဒီပါလို့မရဘူးမဘော်ဒီပါနဲ့ကျွန်တော်စပြီးအမှားပြလိုက်မယ်လို့လေးရကြက်မလား app interface ထဲမှာရှိတဲ့ method တွေအားလုံးကဘော်ဒီမပါတဲ့ extra method တွေဘော်ဒီမပါတဲ့ method တွေဖြစ်ရမယ် extra method တော့မဟုတ် extra method တော့ extra keyword ပါတယ်နော်အဲ့တော့ interface ထဲမှာရှိတဲ့ method တွေအားလုံးကဘော်ဒီပါခွင့်မရှိဘူးတစ်ချက်နှစ်ချက် interface ထဲမှာရှိတဲ့ method တွေအားလုံးရဲ့ asset modifier တွေက visibility မှာ public ဖြစ်နေရမယ် private product တွေမလုံးနဲ့သူကကျွန်တော်မဖြစ်မနေ override လုပ်အောင်မယ် method override လုပ်မယ်ဆိုတော့ class တွေကခေါ်တဲ့ခါကျရင်ဒီကောင်ကိုပြန်ပြီးတော့ကျွန်တော်တို့ကပြန်ကြီးချပြရမှာအစားဆုံးဒီလို curly bracket တွေနဲ့လာပြီးတော့တခြား method တွေကခေါ်သွင်းရေးချပြရမှာနော်အဲ့တော့
နံပါတ်1က interface တည်ဆောက်တဲ့ interface မှာရှိတဲ့မှတ်တမ်းတွေကိုတည်ဆောက်ရင်နံမှတ်တမ်းတွေကဘော်ရီမပါရဘူးတစ်ချက်နှစ်ချက်ကမှတ်တမ်းတွေအားလုံးရဲ့ visibility ကအမြဲတမ်း public ဖြစ်နေရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် gain seed တည်ဆောက်တဲ့ rule တစ်ခုရှိမယ် gain seed တည်ဆောက်ပြီးတော့ねကျွန်တော်တို့ကcreate vegetable TBNS vegetable ဆိုမျိုးဆိုဟို the cry engine သုံးပြီးတော့မတည် gain seed cry engine နေနော်အွန်ယူနီတီကတော့ကောင်းတာတည်ပါအဲဒါမှ cry engine မှာကျတော့ vegetable ရပိုလာပိုပိုပြီး style မိရနော်ပြီးတော့ function ဆိုပြီးတော့ vegetable ရဒီဆိုပြင်ကျတော့ create HOUSING hawksin လို့ပဲကျွန်တော်ပြောလိုက်မယ်လွယ်တကူနော်ပြီးရင် public function ဆိုပြီးတော့ဘာလုပ်မလဲဆိုတော့ create ဘာရေးရမလဲဆိုတော့hawksin ပြီးွားရင်ကျွန်တော်တို့က environment ဒီဆောက်တာအားလုံးကဒါလည်းအားလုံး environment ဒီဆောက်တာဟုတ်လားအဲ့တော့ဘာလို့မလဲဆိုတော့အတာလို့ executive ဟာအတာကိုဖန်တီးမလို့ကျွန်တော်ပြောလိုက်မယ်ပြီးပြီးကျွန်တော်အများကြီးထပ်မထည့်တော့အဓိကကျွန်တော်တို့က interface တစ်ခုတည်ဆောက်လိုက်တယ် interface မှာကျွန်တော်တို့ရဲ့ method 4ခုရှိတယ်အဲ့ method တွေကကျွန်တော် body မပါတဲ့ method တွေပြီးရင်ကျွန်တော်က public တွေဖြစ်နေအခုကျွန်တော်တို့ developer တယောက် developer တယောက်ချင်းစီကိုပေးပြီပေါ့ကျွန်တော်ကလည်း developer တယောက်ဆိုကျွန်တော်စီကိုဒီ interface ရောက်လာပြီ project manager ကပေးလိုက်တဲ့ interface အဲ့တော့ကျွန်တော်စပြီး game ကိုရေးတော့မယ်အဲ့တော့ကျတော့ public ဆို sorry class ဆိုပြီးတော့ကျွန်တော်တို့ class နော် index ကနေစရေးတော့မယ်ဒီရမယ်ဆိုတော့လည်းကျွန်တော်ဘာလို့ ਆ လဲဆိုတော့မဖြစ်မနေ project manager ခိုင်းလိုက်တဲ့အတိုင်းဒီ rule တွေအတိုင်းအလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့်ဒီ rule တွေရှိတဲ့ interface ကိုကျွန်တော်တို့က implement လုပ်ပေးရမယ် interface ရဲ့ implement လုပ်တာ IAPI implement ဆိုပြီးတော့ interface ဖြစ်တဲ့ gain rules တွေကို implement လုပ်လိုက်မယ် implement လုပ်ပြီဆိုတာနဲ့ implement လုပ်ပြီဆိုတာနဲ့เนาะ gain rule ကို implement လုပ်ပြီဆိုတာနဲ့ကျွန်တော် number 1လောက်အောင်မှာ and implement လုပ်ပေးရမှာဟုတ်ပြီနော် and implement လုပ်တယ်ဆိုတာဘာလဲဆိုတော့ဒီ class တွေဒီ method တွေအဲ့ implement လုပ်ထားတဲ့ gain rule ဆိုရဲ interface ထဲမှာရှိတော့ဟဲ့ဒီ method တွေအားလုံးကြောင်းမဖြစ်မနေ override လုပ်ပေးတာကိုခေါ်ရနော်အဲ့တော့ကျွန်တော်လာပြီးတော့ဒီမှာ basic ကိုပေါ့ကို override လုပ်ခြင်းတွေမှာ public function ဆိုပြီးတော့ whole ဘွားဟာတွေပြန်ရေးတယ် function fuance tin1 function ဆိုပြီးတော့ create gain scene ဆိုပြီးတော့ပြန်ရေးပြီးရင်ကျွန်တော် gain scene ဆိုပြီးပြန်ရေးရင်တော့မဟုတ်ဘူးမကအောင်နော်ကိုယ်စားကွင်းပေးပြီးရင် curly bracket အဖွင့်ပေးပါပြန်ရေးအပေါ်မှာတက်မှတ်ထားရတဲ့ကျွန်တော်ကပြန်ရေးချပြီး left click အသုံးပြုတာပေါ့အဲ့တော့ဟိုအဲ့တော့နောက်တစ်ခုဒါမှအမှားမပြောက်တည်းဘာကြောင့်လဲကျွန်တော်တို့ပြန်ပြီးတော့ override လုပ်အောင်မှာမှတ်သက်၄ခုတော့ရှိရတခုရဲ့မဟုတ်ဘူးကျွန်တော်တို့ကတခုပဲလုပ်လို့ရတယ်အဲ့တော့၄ခုလုံးကျွန်တော်ရေးချရမယ် public function ဆိုပြီးတော့ဆက်ရေး create vegetable လို့ဟုတ်ပြီနော်အဲ့တော့၂ခုရှိသွားရင်ကျွန်တော်နည်းနည်းအောင်မြင်လာပြီ public function ဆိုပြီးတော့နောက်တစ်ခုကကျွန်တော်ဆရာကြီးဒီ create housing okay နောက်ဆုံးတစ်ခုကျန်နေတဲ့အမှားမပြောက်တည်းတွေ့မလားအဲ့တော့နောက်ဆုံးတစ်ခုကじゃ public function ဆိုပြီးတော့create actor ဆိုပြီးဖန်တီးလိုက်ဒါဆိုရင်တော့ကျွန်တော်တို့က၄ခုလုံး override လုပ်ပြီးဖြစ်တဲ့အတွက်ကြောင့်အားလုံး okay ပါပြီပြန်လာမရှာတော့ဘူးအခုကကျွန်တော်ကပြန်လာရှာတာစလုံးပေါင်းမှားနေလို့ create house မှာကျွန်တော်စလုံးပေါင်းတစ်ခုမှားခဲ့ပြီထင်တယ် okay အဲဘာမှားတာလဲဆိုတော့စလုံးပေါင်းက create game scene okay create vegetable and create actor okay that should be all right ပြီးတော့ class map be declare extra or implement method work ねโอเคကျွန်တော်ဒီမှာလေး gain rule ကတခြားမှာကျွန်တော်ရေးထားရရှိရကျွန်တော်အပြင်မှာတင်ထားတဲ့တင်ခံတာလည်းရှိရတယ်နော်အဲ့ဒါရင်လည်းလာညှိနေလို့ gain rules လို့မရေးဘဲနဲ့ကျွန်တော်က ROI rule gain လို့ကျွန်တော်ရေးလိုက်ပဲနော် rule gain လို့ပြောင်းရေးလိုက်မယ်โอเค rule gains ကအဲ့ဒါအမှားမပြတော့နော်တခြား class တွေကနေလာ change ပြီးနေလို့လေ ID ကအလိုလျောက်လိုက်ရှာပြီးပြောအခုရပြီအလိုက်ဟောအဲ့တော့ကျွန်တော် interface နာမည်ပြောင်းလိုက်တယ် rule gain နဲ့နော် rule gain ဆိုပြီးတော့ကျွန်တော်ဒီချက်တွေပါတယ်အဲ့ဒါကြောင့်အားလုံး implement လုပ်ပြီးလည်းပြန်လာမရှာတော့ဘူးဘလို့ခဲ့တဲ့အတိုင်းထားကြည့်မိတ်ဆွေတို့ပြန်လာရှာလိုက်မယ်နော်တခါလေကျရင် implement အလွယ်လုပ်ချင်တယ်ဆိုရင်ဒီမှာ mouse ထောက်ပြီးတော့ကျွန်တော် auto enter ခေါ်လိုက်တာဆိုရင် app submit app ဆိုပြီးတော့ submit တယ်ဖြစ်တယ် override လောက်မှာ method တွေအားလုံးသူ့လိုလို ID ရထည့်ပြီးရနော်ကျွန်တော်တို့ထည့်စရာမလိုဘူးပေါ့နော် okay ဒီမှာကျွန်တော်တို့ number 1 create scene number 2 create vegetable number 3 create housing number 4create an adder အဲ့ဒါဆိုကျွန်တော်တို့က developer အနေနဲ့ကအဲ့ဒီ method ထဲမှာပဲကျွန်တော်တို့လာပြီးအလုပ်လုပ်လို့ရပြီရေးလို့ရပြီအဲ့ဒါဆို developer တယောက်နဲ့တယောက်ကွာဟာချက်သိမ့်မရှိတော့ဘူးဒါအချင်းမြောင်းသွားမယ်သူက method တစ်ခု method တွေထဲမှာပဲဒီ method တွေထဲမှာပဲလာရေးတဲ့အတွက်ကြောင့်ဥပမာကျွန်တော်တို့ကကျွန်တော်တို့လောလောဆယ်အလွယ်ပေါ့ဗျာ hello i am ciet create x in scene လို့အလွယ်ပေးထားလိုက်မယ်ပြီးရင်ကျွန်တော် horizontal library လေးခံထားလိုက်မယ်အဲ့ကောင်လေးကိုပဲ copy ကူကျွန်တော်ကဒီကောင်မှာကျတော့ hello i amcreate vegetable လို့ကျွန်တော်တစ်ချက်ပြောလိုက်မယ် create vegetables okay and ပြီးတော့ကျတော့ကျွန်တော်တို့ဟာ and then now ပြီးတော့ကျွန်တော်ပြောမှပြောနေချင်းပါပါ and create hawks in မှာလည်းကျွန်တော်တို့က create hawks in လို့လာပြောထားမယ်ပြီးတော့ကျွန်တော်နောက်ဆုံးတစ်ခုကကျတော့ create adder create adder မှာလည်းပြင်ရမြတ်တန်ကြားလောက်လန့်အောင်လန့်အောင်အောင်ကျွန်တော်အားလုံးဆိုင် create adder မှာလည်းဒီမှာလာ create adder လို့လာပြောထားမယ်โอเคအဲ့တော့ကျွန်တော်တို့မှာ method 4ခုလုံးကို
မတ်တပ်လေးကိုတော့ override လုပ်ပြီးတက်ဆိုင်အဖြစ်လည်းထုတ်ပြီးသွားတယ်ဒါဆိုကျွန်တော်လာတုံးကြည့်အောင် index ကို invoke လုပ်ပြီးတော့နော်အဲ့ဒါ index ကို invoke လုပ်မယ်ဆိုတော့ကျွန်တော်လာပြီးတော့ dollar sign obj new ဒီ obj ပဲပေးလို့မယ့်ဆိုရင်အထင်ဟိုတမျိုးမထင်ဘူးနော်ကြိုက်တဲ့နာမည်ပေးလို့ရရနော် id ရဲ့ index ဆိုရင် invoke လုပ် object ဒီဆောက်တာ object ဒီဆောက်ပြီးတော့ကျွန်တော်ပါလို့ရရလဲ create scene လို့ပါတော့ကြိုက်တာကိုပို့လို့ရတယ်အဲ့တော့ dollar sign game ရဲ့မှာကျွန်တော် create scene ဆိုပြီးတော့ game scene ဆိုပြီးလမ်းခေါ်လိုက်မယ်အဲ့ဒါဆိုကျွန်တော် game scene နဲ့ပတ်သက်တဲ့အဖြစ်ကို ec ထုတ်ပေးလိမ့်မယ် hello i'm create scene နဲ့ okay နောက်တစ်ခုထုတ်ချင်လဲကျွန်တော်လွယ်လေးပဲ gmb game ဆိုပြီးတော့ number 1က number 2က create vegetable ပဲ refresh လာလို့လာရင် vegetable ပဲဖန်တီးပြီးွားပြီနောက်တစ်ခုကတော့ကျွန်တော် gmb game ဆိုပြီးတော့ cid create housing ဆိုပြီးဖန်တီးခေါ်လိုက်ဒါဆိုရင် housing ဖန်တီးပြီးွားပြီနောက်တစ်ခုကတော့ကျွန်တော် creator နဲ့အဲ့တော့ dollar sign gmb game မှာ cid ကို create adder ပြီးတော့ creator မဟုတ်create a xctor adder okay refresh လုပ်လိုက်အားလုံးကျွန်တော်တို့ app running ဖြစ်နေတွေ့ရလိမ့်မယ်အဲ့တော့ဒီတင်ကတည်းကအဓိကသိစီချင်တာကတော့ကျွန်တော် interface တိဆောက်ပြီးဘာကြောင့်အသုံးပြုလဲပြီးရင် interface တိဆောက်တဲ့အခါမှာ line နာရမယ် sequence ချက် interface အဓိကကလိုက်နာရတာလဲလွယ်တယ်ရေးရတာလဲလွယ်ဒါပေမဲ့အများဆုံးမသိတဲ့သဘောတရား interface ကိုဘာကြောင့်ကျွန်တော်သုံးလဲဆိုတာမသိတာလေနော် okay အဲ့တော့ပြဿနာအကြီးကြီးရမသုံးဖြစ်ကြဘူးတကယ်တော့အရင်အသုံးဝင်တယ်နောက်ပိုင်းအခုတော့ကျွန်တော်ပြတဲ့အချက်တည်းကတော့အသုံးပြုနေအစင်လောက် interface ဘလို့ implement လုပ်ရလဲ interface ဘလို့ resource ရလဲဘာကြောင့်သုံးလဲပဲပြရတယ်။တကယ်လက်တွေ့ဘက်မှာအသုံးဝင်တဲ့နည်းတွေကြတော့ကျွန်တော်နောက်ပိုင်းကျရင်ပြရမယ်။ဥမာဟို interface ခု resource ထားတယ်ပြီးရင် abstract class resource တယ် abstract class မှာ interface ကိုကျွန်တော် implement လုပ်ထားတယ် abstract class ကိုကျတော့ set class ကနေ extend လုပ်ထားတယ်စသဖြင့်ပေါ့နောက်ပိုင်းမိတ်ဆွေတို့ advanced level ရောက်လာရင်ကျွန်တော်လည်းလည်းပခွင့်ကြီးသုံးတာကို share ပြရမှာနော်အဖက်လေးမှာကျွန်တော် design pattern ပေါင်း73ခုတွေ့ရမယ်အားလုံးပေါင်း56ခုရှိရကျွန်တော်အားလုံးမတင်တော့မတင်မင်းနဲ့ဟောဥစားဘယ်လိုလဲဘာဖြစ်လို့မတင်တာလဲဘာဖြစ်လို့မတင်တာလဲဆိုတော့တချို့ရဟိုအသုံးများအများဆုံးဟာတွေကိုကျွန်တော်တင်လိုက်တာเนาะပြီးတော့ဒီအသုံးများဆုံးဟာတွေကျွန်တော်တင်တဲ့ဟာ73ခုမိတ်ဆွေကိုရအောင်ကောင်း library တွေကောင်းကောင်းတည်ဆောက်လို့ရတယ် module တွေကောင်းကောင်းတည်ဆောက်ရတယ် framework တွေကောင်းကောင်းတည်ဆောက်လို့ရတယ်နော် okay နောက်တစ်ခါတော့ကျေးဇူးများတင်ပါ one for global sign group.org